လာပါနိုင်ငံတကာမြန်မာသတင်း PNN ရဲ့စက်တမလ3ရက်နေ့အထန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေသတွေကြဲကသတင်းတွေတိုင်းသားတွေရဲ့အထန်နဲ့အမြင်တွေကိုစူးစစ်တင်ဆက်ထားတာဖြစ်ပါတယ်နေစီမြန်မာဆန်တော်ဂျင်းညနေ8:15မိနစ်ကနေညနေ8:00အထိလိုင်းတူ66မီတာ69.3 MHz မှာဖမ်းယူနှာထောင်းနိုင်ပါတယ်ကျွန်မအာမီပါ ရင်းွေတင်းမှာတော့ကလေးနဲ့ပြီးမဆက်ွယ်ထားတဲ့မဟာမြန်ကားလမ်းမကြီးပြန်ဖွင့်ပြီမြက်ကလေးမြို့မှာတော့ကုံစင်းုံဆက်ပြော့မြင့်တက်နေစေဖြစ်ပါတယ်ရှင်ပြည်နယ်တောင်ပိုင်းကံပလက်မှာစက်ကောင်စီထိုးစစ်တွေကိုတံပြတ်နိုင်ဖို့ရံပုံဝင်ရှာဖွေရေးကမ်ပိန်းတခုကိုစတင်လိုက်ပါတယ် သတင်းလွှာတွေတဲ့မှာတော့ကရယာဂရီနီပြီဒီမော့ဆိုမြို့နယ်အရှိန်အແအနောက်ချမ်းမှာရှိတဲ့ဆစ်ပေးရှောင်စခန်းတွေကိုစစ်ကောင်စီကဘုံကျဲတိုက်ခိုက်ခဲ့တဲ့အကြောင်းသတင်းပေးပို့ချက်မူဆယ်ကစီရီတင်မှတ်မှုတွေကြောင်းဒေသခံတွေကဘယ်လိုမျိုးစိုးရိမ်နေကြပါသလဲ။အပြည့်ရထားတဲ့မုန်တီပတ်တီကလက်နက်ကင်တော်လန်ရေးလမ်းကြောင်းကိုဆက်လက်ဝင်ဆွဲသွားမယ်ဆိုတဲ့အကြောင်းကြေညာချက်ထုတ်ပြန်ခဲ့တဲ့အပေါ်တိုက်ပွဲတွေဖြစ်လာနိုင်ပါသလားဆိုတာတွေကိုနားဆင်ကြားရဖို့ရှိပါတယ်။အခုလိုသတင်းတွေကိုကျွန်မနေအတူဆိုင်းမင်းကနေတင်ဆက်ပြသလို့ပါမှာပါ။ စကိုင်းတိုင်းတွင်ကအိန္ဒိယဘက်ကိုဆက်တွယ်ထားတဲ့မဟာမြိုင်ကာလာမကြီးပြန်ဖွဲ့မိမယ်ကလေးမြို့မှာကုံစင်းုံဆက်လက်မြင့်တက်နေစေဖြစ်တယ်လို့တိရအခန်းတွေကပြောပါတယ် bigare ogulakong banga taxi 95 taka lan chat natang jaw thi min tet ya ka ni akhu ma do 1900 chat ne we yu ya bi lo so bare da mai chi khan sa tak ko amya su ka do si sel le min tet ni se phit de lo data khan ni ga byo bare chin pi ne kampalat myo ma khu khan pyaok ja snit pyan le thu se sin mu pyu lut nai ye achein ja yaok la bi phit ta chaung drone ne let ne kha yan phit tin nai pho victoria tu ye kaung su paung a tit long yan bon ngwe campaign ko chin ka kwet ye tet phwe kampalat ga pyu lut ပါတယ်စကော့စီတက်ဟာကမ်ပလက်မြို့နဲ့မှာစစ်တောင်းဖြန့်ချီထိုးစစ်ဆင်မှုတွေနဲ့လေကြောင်းတိုက်ခိုက်မှုတွေကိုမကြခနပြုလုပ်နေပါတယ်ဒီလိုလုပ်နေတဲ့အချိန်မှာပဲ CDF ကမ်ပလက်ကလည်းခုခံပျောက်ကြားစနစ်ဟာထိရောက်တဲ့ပြည်လဲထိုးစစ်ဆင်မှုပြုလုပ်နိုင်ရေးနဲ့စစ်တပ်အထိုင်းစခန်းတွေကိုပြည်လဲသိမ်းယူနိုင်ရေးအချိန်ကြောက်လာပြီလို့ CDF ကမ်ပလက်ကထုတ်ပြန်ပါတယ် အာနာသိန်းကြီးခြင်ကဩဂုတ်လကုန်ဒီကချင်းပြည်နယ်မှာစစ်ကောင်စီကြောင့်တေဆုံးခဲ့ရတဲ့ပြည်သူ140ဦးအထိရှိလာနေပြီးတေဆုံးသူတွေထဲမှာအမျိုးသမီး26ဦးအမျိုးသား134ဦးပါဝင်နေတယ်လို့အဲ့ဒီအချက်အလက်တွေကိုကောက်ယူနေတဲ့နိုင်ငံရဲ့ဂျင်းနာများကွန်ညီဆောင်ရှောက်ရေးအသင်းအေအေဖီဖီရဲ့စာရင်းတွေအရသိရပါတယ်မြန်မာနိုင်ငံမှာအာနာသိန်းတာဒုံးဆက်တလပြည့်ပြီးချိန်ကချင်းပြည်နယ်အတွင်းစစ်ကောင်စီကမတရားဖမ်းဆီးခံခဲ့ရသူ គូនីយាសិ70ទី8លាវិភិភីអផានខានយារទេម៉ាអមយុតិមី198ឧបុណេអមយុតា983ឧបុភិភីអីជីសិនទេម៉ាអតសិ8នេអោ23ឧបោវិញនេបាទ တိုင်းနိုင်ငံမှာဒုက္ခဒေသခံအဖြစ်နှစ်ပေါင်း20ကျော်ရှိနေကြတဲ့ဂရီနီဒုက္ခဒေသခံအမတ်တစ်ကပြီးသူတွေဟာအခုလပိုင်းတွေအတွင်းမှာပဲဂရီနီပြည်နယ်ဆက်တလွှောက်ကိုစစ်ကောင်စီရဲ့လေကြောင်းတွေ၊ကင်းထောက်ပြန်ဝဲမှုနဲ့ဘုံကျဲတိုက်ခိုက်မှုတွေကြောင့်စိုးရိမ်ထိတ်လန့်နေကြပါလေရင်တန်တွေအငြင်းလူလူကြားနေရတဲ့အပြင်ဒုက္ခဒေသခံကိုပြစ်မှတ်ထားပြုတော့တိုက်ခိုက်လာမယ်ဆိုတဲ့အချင်းချင်းကြားပြက်နဲ့နေတဲ့အတိမပြုတ်နိုင်တဲ့ကောလာဟာလာတဲ့ရင်တွေကြောင့်စိုးရိမ်စိတ်တွေများပြီးတချို့ဆို န <pir> ေအိမ်အောက်မှာဘုံခုတ်ကျင်းတွေပါတူးထားကြပါတယ်စစ်ကောင်စီတပ်ဟာနယ်စပ်ကသူရဲတပ်စခန်းတွေကိုအင်အားနဲ့ရိတ်ခါတွေဖျက်သိမ်းတဲ့နေရာမှာရဟတ်ရင်တွေစစ်လေရင်တွေကိုအုံပြုနေတဲ့အပြင်နယ်စပ်ကဂရီနီတပ်မတော်ရဲ့စခန်းကုန်းတွေကိုလည်းလေရင်နဲ့ဘုံကျဲတိုက်ခိုက်မှုတွေရှိနေပါတယ်ပြီးခဲ့တဲ့ဇူလိုင်လ၁၂ရက်နေ့မှာပဲဂရီနီဒုက္ခတဲ့စခန်းနဲ့၅ကီလိုမီတာလောက်ပဲဝေးတဲ့ဂရီနီပြည်နယ်စပ်ထဲကဒေါနိုကူစစ်ပေးဆောင်စခန်းကိုလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့ပါတယ်ဒါကြောင့်လည်းနေ ပြောခြင်းထိဆက်မှုရှိတဲ့ဂရီနီဒုက္ခတဲ့စခန်းကိုလည်းပြတ်မှတ်ထားတိုက်ခိုက်လာနိုင်တယ်ဆိုရဲကောလာဟာလာသတင်းတွေကြောင့်စခန်းကပြည်သူတွေကစိုးရိမ်နေကြတာဖြစ်ပါတယ်။အခုနောက်တင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည8:15မိနစ်ကနေည8:45မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ စပီးတရင်လွားတွေကိုတင်ဆက်ပြီးတော့มาပါဂရီနီဆစ်ဆောင်စခန်းတွေမှာတော့မနေ့ကတရက်ထဲမှာပဲစစ်ကောင်စီတက်ရဲလေချောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်အရက်သားအပြည့်သူအမျိုးသမီးတရောက်နဲ့အမျိုးသားနှစ်ရောက်ဒေဆုံးခဲ့တယ်လို့ဆိုပါတယ်အသေးစိတ်ကိုတော့ကနာရဝတီ time တရင်ဌာနမှာမော်လေးညာတရင်ပြေဖို့ထားပါတယ်တိုက်ပွဲဖြစ်ပွားခြင်းရှိလဲဒီမော့ဆိုနောက်ဖက်ချမ်းနဲ့ဒီမော့ဆိုရှစ်ဖက်ချမ်းမှာရှိတဲ့ဆစ်ဆောင်စခန်းတွေကိုမနေ့၄နိုင်နဲ့မနေ့၆နိုင်ဝင့်ချေအချိန်မှာ လေရင်လည်းလာရောက်ဘုံကျဲတိုက်ခိုက်ကြတာဖြစ်ပါတယ်ဘုံကျဲခံရတဲ့ဒီမော့ဆို၈ဖက်ချမ်းဆက်ရှောက်စခန်းကအသက်30လင်းနေအရွယ်ဦးနှောက်ရဲကတော့အခုလိုပြောပါတယ်လာကျဲပါကကျဲနာအဲမိတိုက်လေရင်ညီပဲဆာဗာ6နိုင်လာကျဲရတော့တိုက်လေရင်ဇီးနေလာကျဲတဲ့ဒီမ िने 6နိုင်45မိနစ်မှာပေါက်တောက်ခါလောက်ပတ်ပြီးကျဲသွားတယ်ပေါ့အဲ့ဒါတော့တော့ရောက်ထိသွားတော့ပေါ့နော်ပြီးတော့စသည်ကြောက်နေနေပတ်ထိသွားတယ်ဒီမော့ဆို၈ဖက်ချမ်းဘုံကျဲတိုက်ခိုင်းမှုမှာ ဒေတာခန့်အမျိုးသားတဦးတေဆုံးခဲ့ရသလိုနောက်ထပ်ဒေတာခန့်အမျိုးသားနှစ်ဦးထိခိုက်ဒဏ်ရာရခဲ့ပြီးအဲ့ဒီဆက်ရှောက်စခန်းကစာတင်ကြောင်ပြည့်စည်ခဲ့ရတယ်လို့ဆိုပါရယ်ဒီမိုးဆိုနောက်ဖက်ချမ်းဘုတ်ကျဲတိုက်ခိုက်မှုမှာတော့လူထိခိုက်မှုရှိပေမဲ့အိုးအိမ်တချို့ပြည့်စည်မှုရှိခဲ့ပါရယ်ရှန်ဂရီနီနဲ့ဆက်မိုးပြဲမျိုးချင်းဆိုင်တဲ့စစ်ကောင်စီတက်ရဲကလည်းလွိုက်ကော်မျိုးနဲ့အတွင်းကိုအဲ့ဒီဩဂေါလ30တရည်နှစ်မင်းဆက်ဆန်တိုင်းဝင်ချင်းမှာပဲအကြောင်းမဲ့ပစ်ခတ်ခဲ့တာကြောင့် တို့ကိုကြေးရွာအုတ်စုတဲကကြေးရွာတွေ့ရတဲ့ကိုလက်နေကြီးနှလုံးကြာရောက်ခဲ့ပြီးမတန်ဆွာအမျိုးသမီးအပါဝင်အူထိမှန်သေးဆုံးခဲ့ပါဗျာလက်နေကြီးထိမှန်သေးဆုံးသွားတဲ့မတန်ဆွာအမျိုးသမီးမှာအသက်30ရှိနေတဲ့ဂျန်တေဆုံးတဲ့အမျိုးသားတူကတော့အသက်68နှစ်အရွယ်ဖြစ်ပါတယ်စကောက်စီရဲ့အเจ้าမဲလေးဂျောင်းတိုက်ခိုင်းမှုနဲ့လက်နေကြီးပြခဲမှုအပေါ်ဦးနေရဲကအခုလိုပြောပါဗျာ ဒီမှာကကျွန်တော်တို့ပြလွားရတဲ့စိရှားတွေကလေးတွေတကြေးရ ổ တွေပဲရှိတယ်။ဒီလောက်ချင်းမလို့တည်ဘူး။ဘာလို့လဲဆိုရင်ဒီလိုထိခိုက်ပစ္စည်းမဲ့ဆိုတော့သူတို့တိမှာပဲဒီလိုမျိုးပြသူတွေကိုနှိုက်ဆက်နေတာတော့ကျွန်တော်ထင်တာလူမဟုတ်တော့ဘူး။လက်ရှိဂရိပြီးနေရတော်တော်များများမှာတိုက်ပွဲတွေဖြစ်ပွားနေပြီးဆက်ကောင်စီကတိုက်လေရီတွေအတုံးပြူကဘုံကျဲတိုက်ခိုက်တာတွေရှိသလိုစိရှားစခန်းနဲ့အရက်သားတွေရှိတဲ့ခြေဝါတွေကိုလည်းအကြောင်းမဲ့ဘုံကျဲတိုက်ခိုက်တာတွေရှိနေပါတယ်။ စစ်ကောင်စီတက်တဲ့တအားအမျိုးသားလူမြောက်ရေးတက်မလို့ TNL တွေတို့အကြတလားကြော်အကြစစ်ရေးတင်းမာနေတဲ့မူဆယ်မျိုးနယ်ကဆယ်လန့်ကျေးရွာအုပ်စုမှာစစ်ကောင်စီဘက်ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့ပါရယ်အဲဒီလူမျိုးပစ်ခတ်ခဲ့တဲ့အတွက်ကြောင့်လွိုက်သေးမင်းတောင်ပေါ်ကဖရဲတောင်းဆောင်ကိုလည်းလက်နက်ကြီးထိမှန်ပြီးတော့မိလောင်ခဲ့ပါရယ်တင်းမာမှုတွေကလည်းဆက်ရှိနေသေးတာကြောင့်ဒေသခံတွေစိုးရိမ်နေကြတဲ့အခြေအနေတွေကတော့ရှမ်းတန်းတော်စင်ဝိုင်းတော်သူနန်းနောင်နောက်ကတင်းဆက်ထားပါရယ်ရှမ်းပြည်မြောက်ပိုင်းတယုတ်နယ်ဆက်မူဆယ် ခရိုင်မူဆယ်မြို့နယ်ကျေးလက်ကြီးရွာအုပ်စုအတွင်းမှာအာနာသိန်းစီကောင်စီတပ်ဖွဲ့နဲ့တအန်းပလောင်အမျိုးသားလွတ်မြောက်ရေးတပ်မတော် TNLA တပ်တို့အကြားဆိပ်ရဲတင်းမာမှုရှိနေခဲ့တာတလားကြောခဲ့ပြီးဖြစ်ပါတယ်။ယမနေ့ဩဂတ်စ်လ29ရက်နေ့မနေ့ပိုင်းကနေစတင်ပြီးတော့ညသကောင်ရန်12နှစ်နိုင်ဒီပါအထိကျေးလက်ကြီးရွာအနီးမှာစီကောင်စီနဲ့ TNLA တပ်တို့ဖြစ်ခတ်မှုပြင်းထန်စွာဖြစ်ပွားခဲ့ပြီးတော့စီကောင်စီဘက်ကစစ်ရဟတ်ရင်နဲ့ပါ ပုံးကျဲတိုက်ခိုက်ခဲ့ပြီးလွယ်တေးမင်းတောင်ပေါ်ဖျားเจ้าကဖုန်ကြီးစုံဆောင်မီးလောင်ပြက်စီခဲရပါတယ်။အဲ့ဒီလိုပုံးကျဲတိုက်ခိုက်မှုအပြီးမြေပြင်စီရဲကလည်းပိုမိုပြင်းထန်လာခဲ့ပြီးတော့ကျင်းရွာနဲ့ပိုမိုနီးကပ်လာတဲ့အတွက်စစ်ကောင်စီပြစ်လိုက်တဲ့လက်နေကြီးကဇေလန့်ဂျေရဝထဲကိုကြားရောက်ပောက်ကွဲပြီးမူဂျိုကျောင်းအယက်ဓာနေအိမ်အပါဝင်အယက်ဓာတိုက်ခိုက်မှုတွေရှိခဲ့တဲ့အကြောင်းဇေလန့်ဒေရခအသက်30ကျော်အမျိုးသားက ကျွမ eh ်းစကားနဲ့အခုလိုပြောဆိုထားပါတယ်။အလို့ရှင်ကုံလူမြုံကွန်နဲ့တည်းမတ်တို့ရှိစင်ခေါ့ဝတိမုံတုံတုံနဲ့အထင်ကမရလို့စစ်ကောင်စရာလည်ရင်လည်းဒေမုံကိုဘုံချဲတိုက်ခိုက်ပြီးတဲ့အပြီးမှာမိပြင်းပြက်မှုတွေလည်းရွာနေနေလာတယ်။စစ်ကောင်စရာလက်နက်ချင်းနဲ့ပြစ်လိုက်လို့ရွာထရမှုကျိုးချောင်းပေါ်ကျ괴တာ။ညတိပစ်ခိုက်ကြတော့အိမ်တစ်လုံးလေးမြေလောင်ပြာကျသွားတယ်။နောက်ထပ်လက်နက်ကြီးကြောင့်ပျက်စီးသွားတဲ့အိမ်တွေလည်းခုနှစ်လုံးထက်မနည်းရှိရဲ့။ အတားအခုနှ aze ဝင်းကျဲမျိုးသားကလေးဆင်ငယ်ကိုအိမ်ထဲတွန်းဖိုးလောက်နေတဲ့အချိန်မှာလဲတနက်ကြီစံတူတင်ပေါ့ထိထွားရည်။နောက်တရားကလဲမျိုးသားပဲခြေထောက်ရမ်းဆတ်ထိမှန်သွားတာ။မြောက်လုံကမူဆယ်စေးုံကိုပို့လိုက်ရ။တိုက်ပွဲเจ้าအနားမှာရှိတဲ့ခြေရွာတွေနဲ့မူဆယ်မျိုးပေါ်ရက်ွက်တချို့ကိုဆစ်ဆောင်ထွက်ပြေးခရတူ180ကြော့ရှိနေပြီလို့တိရက်ခန့်တွေကပြောပါတယ်။အာနာသိန်းစကောင်စီတပ်ဖွဲ့ကခြေလန့်ခြေရွာရဲ့မြောက်ဘက်မှာဆက်လက်နေရယူထားပြီးတော့ တော်သေးကိုလက် netic နဲ့ယန်းဖန်းယန်းခါပြစ်ခတ်နေတဲ့အတွက်ထီးထွေးတိုက်ပွဲပုံမှုပြင်းထန်လာမှာကိုဆိုရင်ရတဲ့အကြောင်းခြေလက်ကြေးရွာကအသက်60ဝန်းကျင်တိရတ်ခန့်တဦးကရှမ်းစကားနဲ့အခုလိုပြောဆိုထားပါဗောတအဟွေเหรียนนึงมาปอยมะเซลนั้นนะคะมากဲခေါวดก็ตั้ง100วุ้นกำลังกันไอ้งานนี่เองเพียงก็ไม่ถွက်เยတော့ဘူး လီရင်နဲ့မှာတိုက်ခိုက်လာနေတော့အိမ်ဘော်ကိုလက်နဲ့ကြီးချမလားလီရင်ကအိမ်ဘော်ကနေပဲဖြတ်သွားတဲ့ခါကျတော့အဲ့ကကနေပုံးချဲချမလားဆိုတာပြီးကြောက်နေရတယ်ရွာထဲကို TNLA တွေဝေးမနေတော့ပိုကောင်းမယ်အဲ့ဒီလွယ်တေးမင်းတောင်ဘော်ကနေလဲဆင်းလာပြီးတော့မှတခြားနေရာမှာဒါသွားပိတ်ခတ်ကြရင်ရွာကလည်းမထီတော့ဘူးပေါ့စီလန့်တိုက်ပွဲအတွင်းမှာစစ်ကောင်စီကနေလီရင်နဲ့ပုံးချဲတိုက်ခိုက်မှုတွေကြောင်း TNLA တပ်သားတွေထိခိုက်ဒေဆုံးမှုရှိနေတယ်လို့သတင်းတွေချက်ပေါ်ခဲ့ပြီးမယ် ရှမ်းတန်တော်ဆေးအနည်းနဲ့တီချာအတီးမပြုတ်နိုင်သေးပါဘူးလက်နက်ကြိုင်ဒေါ်လာဤနဲ့အာနာရှင်မဟာလူမျိုးကြီး၀ါဒကိုတိုက်ဖြတ်ပြီးအမျိုးသားလူမျိုးရေးရရှိတဲ့အထူးဆက်ပရ်ကျူပန်းသွမ်းမယ်လို့86ကျိန်မြွန်ဒေါ်လာဤနေ့မှာမြန်ဒီစ်ပါတီဘဟုကဂျင်ညာချက်ထုတ်ပြန်ပါမနေအသေးစိတ်ကိုတော့တန်လွင်တိုင်းသတင်းဌာနကခရစ်စတီနာကတင်ဆက်ထားပါတယ်အသေးစိတ်ကိုတော့တန်လွင်တိုင်းသတင်းဌာနကမင်းဟန်ဒလမွန်ကတင်ဆက်ထားပါတယ် ဝရမွန်တိုင်းသားလက်နက်ကင်တပွဲဖြစ်တဲ့မူပိသိပ်ပါတီရဲ့တဘောတာထုတ်ပြန်ချက်မှာတော့မိမိတို့ပါတီဟာအမျိုးသားတူတက်ရေးဖြစ်တဲ့မူလူမျိုးတွေရဲ့အင်အားကိုပဓာနပြုပြီးလွတ်လွတ်လပ်လပ်လျှတိလှုပ်ရှားဆောင်ရွက်နေတယ်လို့ဆိုပါရယ်။အမျိုးသားအချိုးနဲ့ဖက်ဒရယ်ပြည်ထောင်စုစစ်စစ်တည်ဆောက်ရေးဟာပြည်ဆောင်တဲ့ကို့ချမကိုဖန်တီးနိုင်ရင်ဘလိုအင်အားစုအဖွဲ့အစည်းမျိုးမဆိုပါတီအဒီနဲ့ဆက်ဆက်ဆက်ဆန့်တောင်းပယ်လို့မူပိသိပ်ပါတီကထုတ်ပြောလာတာပါ။ ထအပြင်လက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရေးအချိုးအကွဲ့တွေအတွင်းမှာမိမိတို့ပါတီအနေနဲ့ပါတီတက်ဒေသအခြေပြုခိုင်မာရေးကိုအဓိကထားကာအရသာပြည်သူတွေကိုကာကွယ်ဆောက်ရှောက်ရေးအမျိုးသားစည်းလုံးရေးထိရောက်ပြီးမျိုးသားတူတက်ရေးအတွက်အမျိုးမျိုးဆောင်ရွက်သွားပဲလို့ဆိုပါရစေ။ အဲ့ဒီထုတ်ပြန်ချက်အပေါ်မွန်ပြည်ကာကွယ်ရေးတပ် MSDF စီးရနိုင်ငံရေးဥဆောင်ကော်မတီဥက္ကဌဒေါက်တာသီရိမွန်ချန်းကမူပတိပါတီ ID နဲ့အနာဂတ်မှာစစ်ကောင်စီနဲ့လက်နက်ကိုင်ပဋိပက္ခဖြစ်ဖို့တနက်ဖောက်လာမဲ့ကိစ္စမဖြစ်နိုင်သေးဘူးလို့တုံ့တက်ပါဗါတယ်လက်နက်ကိုင်တော်လာရင်းနေလေဟိုဆက်လက်ပြီးတော့ဟိုလှုပ်ဆောင်သွားမယ်လို့ပြောထားတယ်နောက်တစ်ခါမှာလည်းဒီနိုင်ငံရေးပြဿနာတွေကိုနိုင်ငံရင်းနေဟိုဆွေးနွေးဖို့လေးပြောထားတဲ့အတွက်ကြောင့် အခုချိန်မှာကြတော့မုံမသိဒုတ်မကျူအာပူနေနေချမ်းနေနေဆိုရက်တဘောသာမပဲဟိုစီကြည့်တယ်မှာဒါကြောင့်ပဲကျွန်တော်တို့အမြင်မှတ်ပေါ့နော်ဒီအနာကမှပေါ့နော်အဲ့လိုမျိုးအစကားဆန်တဲ့လနဲ့ကန်ကြည့်ဘက်ဖြစ်ဖို့ကိစ္စတို့ laptop တက်နဲ့ဖောက်လမဲ့ကိစ္စကြတော့မဖြစ်နိုင်သေးဘူးလို့ပဲကျွန်တော်ဟောမြင်မိတယ် မွန်ပြည်ထောင်စုပါတီကတော့လောလောဆယ်မှာပြည်တွင်းစစ်ဟာအချိန်ကောင်းနေတယ်လို့အမျိုးမျိုးသောအချက်ဖတ်မှုတွေဆက်လက်ဖြစ်ပေါ်နေတာကြောင့်လက်ရှိနိုင်ငံရေးဆွေးနွေးမှုဟာနိုင်ငံရဲ့ပြည်ထောင်နာကိုမဖြေရှင်းနိုင်တဲ့အပြင်တိုင်းပြည်ငြိမ်းချမ်းလာဖို့အရေးရောက်နေတယ်လို့ဆိုပါရယ်အခုလိုဖြစ်ပေါ်နေတဲ့အခြေအနေဒီပေါ်မှာဆောင်ရွက်သွားရမယ်မွန်ပြည်တီထောင်ရေးလုံငန်းစဉ်ဖြစ်တဲ့ပြည်ထောင်စုစစ်စစ်တည်ဆောက်နိုင်ဖို့ဟာပါတီအနေနဲ့မြို့သားညီညွတ်ရေးအာယူရင်းတိုင်းရင်းသားတွေရဲ့သူပေါင်းအာကိုဗဒနာပြုကအခိုင်အမာပြင်ဆင်သွားရမယ်လို့ထုတ်ပြန်ချက်မှာဖော်ပြရပါပါတယ် ကပတ်မှာနိုင်ငံရေးပြည်ထနာကိုနိုင်ငံရေးဤနဲ့အတိပယ်ပြေဝစွာဖြည့်ဆင်းနိုင်ဖို့လူမျိုးစုတိုင်းရင်းသားတွေနဲ့အတူတူအတူတကွာလှုပ်ဆောင်ကြမယ်လို့လည်းမူဘီတိပါတီကအတိပေးပြန်ပါတယ်ဒေါက်တာသီရိမွန်ချန်းကတော့လက်ရှိအချိန်ဟာပြတ်သားဖို့လိုနေပြီးစစ်အာဏာရှင်စနစ်အမျိုးမျိုးကိုနိုင်ငံရေးဤနဲ့ဖြည့်ဆင်းလို့မရတော့ဘူးလို့ထောက်ပြပါဗါကျွန်တော်တို့အမြင်မှကြတော့ဒီအချိန်မှကြတော့ပြတ်သားဖို့လိုတယ်ဟိုစက်ကစပြည့်ဖြစ်သည်စစ်အာဏာရှင်စနစ်အမျိုးမျိုးကိုကြတော့နိုင်ငံရေးဤလနဲ့ ဟုတ်ဖြစ်ရှင်းလို့မရတော့ဘူးလို့ကျွန်တော်တို့လည်းနေဟိုတစ်ချယ်ရုပ်ကြီးတယ်ဘဖြစ်လို့စောအောင်စစ်စိုးရအဆက်ဆက်ပေါ်တော့၉၆0ခုဟိုဝရုပ်နေဝင်အန်းတတင်ပြတဲ့နောက်ပိုင်းနောက်ပြီးတော့၆၈ဒီဟိုဘီဒူလောက်ချမှုတိုက်ပွဲမှရောအ धिक အခန်းကန်တာမှအကအွဲဝေးနေတာဒီအခက်ခဲပြနေကြဒီစစ်တပ်ပဲ မူဗီတိပါတီကတော့မိုးအမျိုးသားလူမျိုးရေးဟာပန်းတိုင်မရောက်သေးပဲမိမိလူမျိုးရဲ့တော်လှန်ရေးတာဝန်ဆက်ရှိနေတာကြောင့်တမျိုးသားလုံးစိတ်သက်ခိုင်ခိုင်မူရိယမြင့်မြေနဲ့ညီညွတ်ရေးရှိရှိတိုင်းရင်းသားမဟာမိတ်တွေနိုင်ငံတွင်တဲ့နိုင်ငံ නික ာဒီမိုကရေစီအစုဖွဲ့တွေနဲ့ဆက်လက်တိုက်ပွဲဝင်သွားကြဖို့မွန်တော်လာရေးနည်းမှာတိုက်တွန်းထားပါတယ်86ချိန်မြောက်မွန်တော်လာရေးနည်းကိုမူဗီတိပါတီထိန်းချုပ်နယ်တွေအပါအဝင်လူမျိုးတွေနေထိုင်ရာနေရတဲ့ဒေသတချို့မှာ တောင်လင်းရင်အာချီမှအမျိုးသားအခွင့်ရေးပေါ်ပေါက်မဲဆိုတဲ့ဆောင်းပုံးရဲ့ကျင်းပပြုလုပ်ခဲ့ပါတယ်အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ် နาศင်ပေးကြတဲ့အတွက်ဂျေဇူးတင်ပါတယ်ရှင်